ဒီနေ့မှာတော့ကျွန်တော်ကTikTok မှာကျွန်တော် comment မှာမေးထားတဲ့ညီလေးတယောက်ရဲ့ comment ကိုပြန်ဖြေပေးသွားမှာဖြစ်ပါတယ်။အဲ့ comment ကကျွန်တော်အသက်က16ပါတဲ့။ကျင်စော့တယ်ဒါပေမဲ့ထင်တော့ကြီးမလာဘူးပေါ့နော်။ရှည်သလုံးမှာ10ကပိုဆိုးတယ်ပေါ့။ဆိုတော့ဘာအမားတွေပြင်ရမလဲဆိုတာတစ်ချက်ပြပြပေးပါဆိုပြီးပြောထားတယ်။ဆိုတော့အဲ့ဟာလေးကိုကျွန်တော်ဒီနေ့တေချာရှင်းပြပေးသွားမှာဖြစ်ပါတယ်။ဒီ comment ကိုဖတ်ပြီးသွားတဲ့အချိန်မှာဒီညီလေးက skinny tight ထဲမှာပါပြီးတော့ muscle တင်ကျင်တဲ့လူတယောက်ဖြစ်မယ်လို့မျှော်လင့်ပါတယ်ဆိုတော့ကျွန်တော်ကဒီမှာ muscle တင်ကျင်တဲ့အပိုင်းကိုရွေးပြီးတော့ပြောမှာဖြစ်ပါတယ် muscle gain ဖြစ်ဖို့ဆိုလို့ရှိရင်အရေးကြီးတဲ့အချက်ကနှစ်ခုပဲရှိပါတယ် progressive overload ရယ် muscle protein synthesis ရယ်ပဲဖြစ်ပါတယ် progressive overload ကတော့ကျွန်တော်တို့အလေးတိုးအချိန်ရည်တိုး intensity တိုးတဲ့ဖြစ်စဉ်ဖြစ်ပါတယ် intensity တိုးတဲ့အချိန်မှာကျွန်တော်တို့ရဲ့ muscle fiber တွေက micro damage ဆိုတဲ့အသေးသားပျက်စီးမှုလေးတွေဖြစ်သွားပါတယ်ဆိုတော့အဲ့လိုအသေးသားပျက်စီးမှုလေးတွေကိုပြန်ပြင်ဖို့အတွက်ကျွန်တော်တို့ MBS ဖြစ်စဉ်ကလိုအပ်ပါတယ်ဆိုတော့ MBS ရဲ့ primary mechanism ကသူကပျက်စီးသွားတဲ့ muscle fiber တွေကို protein ကိုအသုံးပြုပြီးတော့ပိုထူပိုခိုင်တဲ့ muscle တွေဖြစ်ကိုပြန်ပြင်ဆင်ပေးရတဲ့လုပ်ငန်းစဉ်ဖြစ်ပါတယ် muscle gain ဖြစ်ဖို့အတွက် primary mechanism မဟုတ်ပေမဲ့အရေးကြီးတဲ့အချက်၄ခုရှိပါတယ်အဲ့အရေးကြီးတဲ့၄ခုကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့ဒီ၄ခုကတော့ကျွန်တော်တို့ protein ကို body weight 1 pound ကို protein 1 gram လောက်စားပေးမယ်ပြီးသွားလို့ရှိရင်ကယ်လိုရီကိုကျွန်တော်တို့ကတနေ့တာလိုအပ်တဲ့ကယ်လိုရီက2000ဆိုလို့ရှိရင်2500လောက်စားပေးမယ်တကယ်လို့3000လိုအပ်တဲ့လူဆိုလို့ရှိရင်3500လောက်တိုးစားပေးမယ်ပေါ့နော်ပြီးသွားလို့ရှိရင်အဲ့ချိန်ကကျွန်တော်တို့ muscle recovery ရဖို့ muscle တွေပြည့်ပြည့်တဲ့နေရာမှာအရင်ရေးကြည့်ပါတယ်ဆိုတော့အဲ့ချိန်ကိုလည်းလုံးလုံးအိပ်ပေးဖို့လိုပါတယ်နောက်တစ်ခုကတော့ဟော်မုန်းတွေ balance ဖြစ်နေဖို့လိုပါတယ်အခုကျွန်တော်အပေါ်မှာပြောရတဲ့အချက်တွေကကျွန်တော်တို့ဘယ်မှာဆက်မဆိုကြီးထွားဖို့အတွက်လေ့ကျင့်တဲ့နေရာမှာအထောက်အကူပြုမယ်လို့ပြောနေပါတယ်ဒီညီလေးမေးထားတဲ့ comment ကိုဆက်ရမယ်ဆိုလို့ရှိရင်ခြေသလုံးကြီးထွားဖို့အတွက် focus လုပ်တာဖြစ်တဲ့အတွက်ကိုကတော့ခြေသလုံးမှာ10ကို10ချိန်10ကြော့တွေဆော့တာမျိုးရှိပါတယ်ဆိုတော့ကိုတို့ muscle ကို damage ပေးတာဖြစ်တဲ့အတွက် protein လုံလောက်အောင်စားပေးမယ်ဟိုကိုစားတဲ့အနက်တိုင်းမှာ protein ရဲ့လူစင်းဆိုတဲ့ protein ပမာဏက 2.5 gram ကနေ3 gram လောက်ထိအများနဲ့ပတ်ဝန်းနေအောင်စားပေးဖို့လိုတယ်ပေါ်မှာပြောရတဲ့အချက်တွေအဲ့ချိန်တွေ progressive overload လုပ်တာတွေနဲ့ဆိုလို့ရှိရင်တော့ဒီရဲ့ muscle တွေကြီးထွားလာဖို့ထောက်ကူပြုမယ်လို့ပြောလိုက်ပါတယ်